အရေးအသွေးကွဲလွန်းနေတာစာချုပ်ပါစည်းကမ်းတွေနဲ့မညီဆောက်လုပ်တာကြောင့်ရန်နာထားရတဲ့ပသိမ်ပြည်သူစင်ယုံကြီးတူးချက်ကိုတက်ဆောင်အစာအုပ်ကိုနိုင်ငံတော်သမရယုံကညွှန်ကြားထားတဲ့တင်ပြင်းဆောင်2019ညွှန်ကြားချက်နဲ့အညီပြန်လည်စီစစ်ပြီးစင်ယုံကြီးအမြန်ပြီးစည်းရေးဆောင်ရွက်သွားဖို့နိုင်ငံတော်သမရဦးမင်းမြင့်ကမှာကြားခဲ့တယ်လို့သိရပါတယ်။ကဒင်900ဆက်ပြည်သူစင်ယုံကြီးတူးချက်ရေးစီမံကိန်းကို Royal Lotus Construction ကတင်တာအောင်မြင်ဆောက်လုပ်နေတာဖြစ်ပြီးဆောက်လုပ်နေချိန်ကာလအတွင်းဘတ်ဂျက်လိုအပ်ချက်တွေစာချုပ်ပါစည်းကမ်းချက်တွေနဲ့ကွဲလွဲမှုတချို့ရှိနေတာကြောင့်2019ခုနှစ်အတွင်းမှာပဲတည်ဆောက်မှုလုပ်ငန်းတွေကိုခေတ္တရန်နာထားတယ်လို့သိရပါတယ်။ကျမိုင်းနဲ့အကစားဝင်ကြီးဌာနပြည်သူ့ဝင်ကြီးဒေါက်တာမြင့်ထွေးကဖေဖော်ဝါရီလ4ရက်နေ့မှာပသိမ်မြို့ကိုလာရောက်ခဲ့တဲ့ခီးစဉ်မှာပသိမ်ကဒင်900ဆန့်စေရုံစီမံကိန်းတိုးချဲ့ဆောင်အသစ်ဆောက်လုပ်နေမှုကိုစစ်ဆေးပြီးတဲ့နောက်တိုင်းဒေသကြီးအစိုးရအဖွဲ့ကိုစာချုပ်ပါစည်းကမ်းချက်တွေနဲ့ညီညွတ်မှုရှိမရှိစာချုပ်ပါစည်းကမ်းနဲ့လက်တွေ့ဆောင်ရွက်နေမှုကွာခြားချက်တွေကိုကော်မတီတရက်ဖွဲ့စည်းပြီးစစ်ဆေးဆောင်ရွက်ဖို့နဲ့စစ်ဆေးဆောင်ရွက်နေချိန်ရန်နာထားဖို့ညွှန်ကြားထားခဲ့တယ်လို့သိရပါတယ်။ရန်နာထားရတဲ့စင်းယုံကြီးကိုအော်တိုဘာလ28ရက်နေ့ကနိုင်ငံတော်သမ္မတဦးဝင်းမြင့်ကလာရောက်စစ်ဆေးခဲ့ပြီးတဲ့နောက်တိဆောက်ရေးလုပ်ငန်းတွေမှာသမ္မတရုံးရဲ့တင်ပြဆောင်2019ညွှန်ကြားချက်တွေနဲ့အညီပြန်လည်စစ်ဆေးပြီးအမြဲဆုံးပြီးစီးအောင်ဆောက်လုပ်သွားဖို့ညွှန်ကြားခဲ့ကြောင်း ARD တိုင်းဒေသကြီးအစိုးရအဖွဲ့ထံကသိရပါတယ်။ ARD တိုင်းဒေသကြီးအစိုးရအဖွဲ့ဝင်လျှက်ဆက်လမ်းဘက်နဲ့စမှုဝင်ကြီးဦးဝင်းထေးကသမ္မတရုံးကထုတ်ပြန်ထားတဲ့တင်ပြဆောင်2019တင်တာစည်းမျဉ်းစည်းကမ်းတွေနဲ့ပြန်လည်စစ်ဆေးပြီးတော့ဒီစင်းယုံကြီးအမြဲဆုံးပြီးစီးရေးကိုဆောင်ရွက်ဖို့သမ္မတကြီးကမှာကြားသွားတယ်လို့အခုလိုပြောပါရယ်။လလပိုင်းလေးရည်နေ။နောက်ဆက်ရင်လလပိုင်းလေးရည်နေ။ပြောင်းလို့ကျမိုက်ပြည်ကြီးလာတဲ့အခါပြန်လည်စီစစ်ဖို့အတွက်စီစစ်ဖို့ဖြစ်တာနော်။ဒါတော့ပြီးတော့သမ္မတကြီးမှာကြားတာကတော့ဒီစေးယုံကကျန်တဲ့နောက်ဆက်အားလို့လည်းဆက်ဆက်အခုစရိ3နှစ်လောက်ရှိနေ။ဟိုဟိုပါဘောမပြီးနိုင်ဘူး။ပြန်ပြန်ပြီးဖို့လိုတယ်။ဒါမှမဟုတ်ဒီအဓိကတော့ဒါလည်းပြန်ကိုကျွန်တော်တို့တိုင်းညွှန်ကြားတာတော့ဒီတိုင်းတိုင်းဆိုးအောင်ဖွဲ့တော့ကျွန်တော်တို့ကျမ်းမာရေးကြီးထိုင်တာပူးပေါင်းပြီးတော့ဒီကနေ့ကျွန်တော်နိုင်ငံတော်သမ္မတရောက်ထုတ်ပြန်ထားတဲ့တင်ပြဆောင်2019တင်လာစီမံစည်းကမ်းနေနဲ့ပြန်လဲစီစစ်ပြီးတော့ပြန်လဲစီစစ်ရမယ်စီစစ်ပြီးရကမှာဒီဆေးရည်အမြန်ပြီးစည်းကိုဆောင်ရွက်ဖို့ကျွန်တော်တို့မှာကြားတာကျွန်တော်တို့ကသမ္မတရင်ညွှန်ကြားထားတဲ့အတိုင်းပါကျွန်တော်ဆက်လက်ဆောင်ရွက်ဖြစ်ပါတယ်ကိုထက်တိုးချဲ့ဆောင်အသက်တိဆောက်ရမှာစတင်တိဆောက်စဉ်ကလေးကမိဘကာကွယ်ရေးစနစ်တွေအောက်ခံဖောင်ဒေးရှင်းနဲ့အခန်းဖွဲ့စည်းပုံတွေမှာလိုအပ်ချက်တွေရှိနေရလို့ပသိမ်မြို့ဒေသခံတွေရဲ့ပြောကြားမှုအရသိရပါဗျ။